ဒီမေတ္တာတုတ်တော်ကြောင့်သင်တဲ့အခါမှာမေတ္တာဆိုတဲ့စကားလုံးကိုအရင်ဆုံးစတယ်မေပံပါဠိဖြစ်လိုက်ရင်တော့မေတ္တာမေတ္တာဆိုတဲ့စကားလုံးကိုပါဠိရဲ့စကားလုံးပါဠိရင်းအနေနဲ့ပြောမယ်ဆိုရင်မေတ္တာဆိုတာလေဒါကိုမေတ္တာလို့ကျွန်တော်မြန်မာလိုဖတ်မိနေကြတယ်တကယ်တော့မေတ္တာမဟုတ်ဘူးမေတ္တာအဲ့တော့ပါဠိဖတ်ရင်းနဲ့ပြောမယ်ဆိုရင်တဝေချိုးရေကျွန်တော်ပါဠိစာပေဖတ်တဲ့အခါမှာပါဠိဖတ်ပြီး၄နည်းပဲရှိတယ်ဒါလေးအကျဉ်းချင်းလေးပေါ့နော်ဒါလူပုဂ္ဂိုလ်တွေအတွက်လေ့လာတဲ့နည်းလေးပဲအဲ့တော့ကျွန်တော်တို့ကပါဠိစကားလုံးတွေဖျားဟောတဲ့စကားတော်တွေမှန်တယ်ရကိုပါဠိလို့တောင်းတယ်နော်ဖျားဟောတဲ့စကားလုံးတွေမှန်တယ်ရကိုပါဠိညစ်ကျေတော်ရှင်ရဲ့စွာပြပွင့်ကျွန်းနေတဲ့အချိန်မှာရှိကြတဲ့လူသားတွေအချင်းချင်းစကားပြောကြတာပါဠိဘာသာစကားနဲ့လည်းပြောကြတယ်ပါဠိဘာသာလို့လည်းခေါ်တယ်မဂ္ဂဘာသာလို့လည်းခေါ်ကြတယ်ဟုတ်ပြီနော်အဲ့တော့ဒီစကားနဲ့လည်းပြောကြတယ်ဒါကြောင့်ယေရှုတော်ရှင်ရဲ့စွာပြပွင့်ကျွန်းနေတဲ့အချိန်မှာဟောကြားထားတဲ့စကားတော်တို့သည်ပါဠိတော်လို့ကျွန်တော်တို့သင်ကြတယ်အဲ့ဒီတော့ပါဠိတော်ရင်းအနေမှာပါဠိစာပေပါဠိစကားဆိုတာရှိပါဠိစာပေဆိုတာရှိကျွန်တော်တို့မြန်မာစကားရှိမြန်မာစာပေရှိတယ်ဂျပန်စကားရှိဂျပန်စာပေရှိတယ်အင်္ဂလိပ်ဘာသာစကားရှိအင်္ဂလိပ်စာပေရှိတယ်ဒါစကားရှိစာပေရှိအဲ့တော့ခုကျွန်တော်တို့ကမြန်မာနိုင်ငံမှာရှိကြတဲ့အတွက်ကြောင့်ကျွန်တော်တို့ကမြန်မာစကားပြောတယ်မြန်မာစာပေတက်တယ်ပါဠိစကားပါဠိစာပေကျွန်တော်တို့မတက်ကြဘူးအဲ့တော့ပါဠိစကားပါဠိစာပေသင်မယ်ဆိုရင်သိကြသင်ရတယ်အင်္ဂလိပ်စကားပြောရင်သင်တယ်လို့အင်္ဂလိပ်စာပေသင်တယ်လို့ကိုသိကြသွားရတယ်အဲ့တော့ခုအင်္ဂလိပ်စာပေတွေကလည်းခဏထားလိုက်ဘုရားတော်ရှင်မြတ်စွာဘုရားပြည့်ညွတ်တဲ့အချိန်မှာပြောကြတဲ့စကားတွေမှန်ကန်များပြီးပါဠိစကားတွေပြောကြခဲ့တဲ့အတွက်ကြောင့်ကျေးဇူးတော်ရှင်မြတ်စွာဘုရားပြိဋိဒံစံပြီးနောက်ပိုင်းအခုအချိန်မှာဘုရားရဲ့စကားတော်တွေကိုမှတ်တမ်းတွေတင်ကြတဲ့အချိန်မှာလေသရုပ်ကတန်ခါရင်နာတင်တဲ့အချိန်ကမှစပြီးတော့ဘုရားရဲ့ပါဠိစကားတွေကိုစာရင်းနဲ့မှတ်တမ်းတင်ပေထက်ပေစာဖြစ်တာပြည်စမတန်ခါရင်နာတင်တဲ့အချိန်မှဘုရားရဲ့ဟောကြားခဲ့တဲ့နော်၄၅ဝါကလပတ်လုံးဟောကြားခဲ့တဲ့ဓမ္မခန္ဓာပေါင်း10,400ဘောတရားတော်တွေအကုန်လုံးကိုကြောက်တဲ့အခါအနေနဲ့ကျွန်တော်တို့မြန်မာနိုင်ငံမန္တလေးမြို့မှာကျေးဇူးတော်ရှင်ဟလာမင်းတို့မင်းတော်ကြီးရဲ့ကျေးဇူးတော်ကြောင့်ဖြစ်လာခဲ့ရတယ်စက္ကတနာရဏတည်တဲ့အခါမှာကျွန်တော်တို့ရန်ကုန်မြို့မဟာပါဒနာတိုင်တော်ကြီးမှာကဘာအေးမဟာပါဒနာတိုင်တော်ကြီးမှာထေရဝါဒနိုင်ငံကြီးကနေဆရာတော်တန်ခါတော်ရဲ့ကျေးဇူးတော်ကြောင့်ပုံဖိတ်စာကြီးဖြစ်လာခဲ့တယ်။ဒါကြောင့်ပြောလိုတာကစာစကားရှိခဲ့ရင်စာပေစာရှိတယ်။အဲဒါကိုကျွန်တော်တို့ဖခင်ရဲ့စကားတော်တွေတွေ့နေကြတာဘာစာပေနေနဲ့တွေ့လဲဆိုရင်ပါဠိစာပေနဲ့တွေ့တယ်။သို့တော်လည်းကျွန်တော်တို့တွေကပါဠိနဲ့တက်ကြ။ပါဠိစာပေရဲ့တဘာဝကစကလုံးနဲ့နှလုံးစင်လေးသုံးလုံးစင်လေးနဲ့တွားကြတာသုံးလုံးစင်စကလုံးစာလည်းရှိတယ်နော်ညာတော့အပြင်ကတော့ကျွန်တော်နှလုံးစင်လေးလည်းတွေ့တာညာမယ်နှလုံးစင်လေးတွေ့ရင်တော့မှာပါအဲ့ဒီစကားတွေအများကြီးဖြစ်နေကျွန်တော်တို့တွေမဖက်တတ်တော့အဲ့တော့ပါဠိတွေပတ်စင်တွေညာလာရင်ကျွန်တော်တို့တွေဝါပြီးတော့လေသူများဖက်တဲ့နေ့မှာကို့အတန်လျှော့လိုက်တာပေါ့နော်ကိုကမတက်မှမတက်ဘူးအဲ့လိုဝါပြီးတော့လေဖက်သွားလိုက်တယ်ဆိုတော့ကို့မတက်ဘူးအဲ့တော့ဘာမှမဖက်ဘူးပါဠိစာပေကိုတကယ်တက်ချင်တယ်ဆိုလို့ရှိရင်လေအဲ့ဒါကိုသင်ရတယ်သူကသိကြသင်ရတယ်နော်ပါဠိစာပေတက်ဖို့ဆိုရင်ပါဠိတရားသင်ရတယ်မြန်မာစာပေတက်ဖို့ဆိုရင်မြန်မာတရားသင်ရတယ်အင်္ဂလိပ်စာပေတက်ဖို့ဆိုရင်အင်္ဂလိပ်တရား grammar သင်ရတယ်နော်ဒီတိုင်းနဲ့အဲ့ကြောင့်ဒီစာပေတက်ဖို့ဆိုတာတရားတက်မှာဒါကြောင့်ရှင်းလူကြီးတွေပြောကြတယ်တရားမတာဆက်မတာတရားမတက်စာမတက်နော်တရားတက်မှာစာတက်တယ်စာတက်မှာစကားဆိုတာပြောရရင်ရမှာသူ့နေရာနဲ့သူမှန်တယ်အဲ့တော့ထားပါဆိုရင်အခုကျွန်တော်တို့ကပါဠိကထာလေးသင်ခွင့်အချိန်မရဘူးပါဠိစာပေလေးကျွန်တော်တို့မသင်နိုင်ဘူးသို့တော်လေဖခင်ရဲ့တပည့်တွေဖြစ်တဲ့အတွက်ကြောင့်ဖခင်ဆုံးမတွေတိလို့ရေးအတွက်တင်ကြပြီဆိုရင်တော့ပါဠိစကားလုံးဝေါဟာရတွေပါမှမပါတော့ပါကြမှာပဲအဲ့ဒါရှောင်လို့မရဘူးဒါကြောင့်ကျွန်တော်တို့ကပါဠိတွေတွေ့တဲ့အခါမှာပါဠိစာပေဖတ်လေးလေးကျွန်တော်တို့ကလူပုဂ္ဂိုလ်တွေအတွက်၄နည်းပဲကျွန်တော်တို့သင်တယ်ဟုတ်ပြီနော်အဲ့ဒီ၄နည်းတက်သွားလို့ရှိရင်အစီအစဉ်အဲ့တော့နံပါတ်၁ပါဠိဖတ်လေးကဒီလိုမျိုးနှလုံးစင်တွေတွေ့တိုင်းတွေ့တာအပေါ်တလုံးကိုအသက်ထည့်ဖတ်ပါဒါကြောင့်နှလုံးစင်တွေ့နှလုံးစင်ပြင်အထက်တွေ့အထက်စကလုံးကိုအသက်ထည့်ဖတ်ပါတပ်ပေမြေဧကံနဲ့အသက်တည်ပြီးတော့ဖတ်ပါဒါလေးကိုအရင်ဆုံးသိရအောင်ညနှလုံးစင်တွေ့တိုင်းတွေ့တိုင်းဖြစ်တဲ့အတွက်ကြောင့်အခုဒီမှာဆိုရင်နှလုံးစင်တွေ့ပြီပေါ့
နှလုံးစင်တွေ့တဲ့အတွက်ကြောင့်နှလုံးစင်တွေ့ရပါလို့လေအပေါ်နှလုံးကိုအသက်ထက်ထက်လိုက်ပြီဆိုတက်လိုက်တဲ့ဒီအသက်သည်ဘာနဲ့ဆိုင်လဲဆိုသူ့ရှေ့ကကာကြီးခဝေကနေကာကြီးကအဆရှိတဲ့ရည်စကလုံးနေဆိုင်ဟုတ်ပြီနော်ဒါဆိုရင်အခုဆိုရင်ဘာနဲ့ဆိုင်လဲမနဲ့ဆိုင်သွားတယ်ဆိုတော့သူ့ရှေ့ကတဝေထုခဏဖယ်လိုက်တယ်ဖတ်မယ်ဆိုရင်မတ်တာပေါ့ဟုတ်ပြီလားဒီလိုပုံစံသွားမှာပေါ့အဲ့တော့ဥပမာပေါ်လွင်အောင်ပြောမယ်ဆိုရင်ဒီစကလုံးမျိုးနှလုံးစင်တွေအများကြီးတွေ့တယ်ဒါပါဠိနှလုံးစင်တွေနှလုံးစင်နှလုံးစင်တွေတွေ့ဘယ်တော့တွေ့လက်မထွက်ပါနဲ့အပေါ်တစ်လုံးနှလုံးစင်ညာလေးကိုလိုက်ရှာလိုက်အပေါ်တစ်လုံးအသက်ကြီးမှာဟုတ်လားဒါဒီနှလုံးစင်ရင်အချက်ကြီးသက်ပြီးညည်းကန်ဆိုရဲတော့အခုတင်လိုက်တဲ့အသက်တိုင်းကြီးသူ့ရှေ့ကတရဆိုတဲ့စကလုံးရှိတယ်ဂျီဆိုတဲ့စကလုံးရှိတယ်ဟုတ်ပြီနော်အဲ့တော့တရဆိုတဲ့စကလုံးကအဤဥအေအောဟုတ်လားဒီအစကလုံးတွေတရဒီတရတွေနဲ့မတိုက်ရဘီနဲ့တိုက်တယ်ဒါကြောင့်ဥစ္စာဆိုရင်မဓာတ်အချက်ရှိတယ်မရဲ့ရှိမှဓာတ်အချက်စာလုံးရဲ့ရှိမှဆက်လာကာကြီးရဲ့ရှိမှစာလုံးရှိတယ်တာဝန်မှုနဲ့တက်လာဝဒီမှာတာဝန်မှုနဲ့တက်လာတကားရဘီတွေလဲဆိုပြဿနာမရှိတော့တင်လိုက်ရင်လဲဆိုဓာတ်အချက်ရင်းမှတာဒံမဆက်ကပဝတနာတုတ်တဟုတ်လားဓမ္မစက္ကပုဒ်နာတုတ်တဒီတုတ်တဆိုတဲ့စကားလုံးလေးဒီဒါကိုကြည့်ကြရတယ်ပါဠိဒါကိုပါဠိပြလိုက်တော့ကျွန်တော်ကဒီလိုတင်လိုက်တော့ဓမ္မစက္ကပုဒ်နာတုတ်တအာဓမ္မစက္ကပုဒ်နာတုတ်တကိုအတွန်ကောက်ပြောလိုက်တော့ဒီမက်ဆေ့ချ်ဒီမက်ဆေ့ချ်ကတော့ဒါနှလုံးစင်တွေ့ရင်အပေါ်တစ်လုံးအသက်ချက်ပြဿနာမရှိနောက်တစ်ချက်လာတော့မယ်နှလုံးစင်တွေ့တိုင်းအပေါ်တစ်လုံးအသက်ချက်တော့လေနော်ဒီနေရာမှာနှလုံးစင်ရဲ့ရှေ့မှာတဝေထိုးပါမယ်နော်တဝေထိုးပါတဲ့အတွက်ကြောင့်တဝေလေထိုးအဲ့ဒီတဝေထိုးပြီနဲ့အသက်ကဘာလဲဆိုရင်တတ်တာတတ်တဲ့ဘာလဲတတ်တာမျိုးဖာယိုစတတ်တဲ့ဒါလေးကပါဠိထန်ကြီးနောက်တစ်ချက်တဝေလဲချိုးနှလုံးစင်တော့နှလုံးစင်နဲ့ဘလုံးနှလုံးစင်နဲ့ဆိုတာဝင်းကိုတတ်တာလေတတ်တဲ့လာတွေ့သူ့ရဲ့ရှေ့မှာဘာဖြစ်လဲတဝေချိုးပါသွားမယ်ဒါဆိုရင်နှလုံးစင်တက်တယ်မဟုတ်ပဲနဲ့တဝေချိုးနဲ့ပါတဲ့အသက်ဖြစ်သွားတာဒါကြောင့်တဝေလဲချိုးတတ်တဲ့မျိုးဆိုလို့ရှိရင်အဲ့ဒီတဝေချိုးနဲ့တာဝင်းကိုတတ်တယ်စတတ်တဲ့ပြောင်းထွက်သွားမယ်ဆိုတော့ဒီနေရာမှာတဝေချိုးနဲ့တတ်တဲ့ဘာသာပြောင်းသွားမယ်စတတ်တဲ့ပြောင်းနေဆိုတဲ့အတွက်ကြောင့်ဒီနေရာမှာကြည့်လိုက်တော့မာယေသက္ကမိတာဝင်ဘူးရေမတဆိုတော့ဘာဖြစ်လဲမိတလို့ဖြစ်လာမယ်ဟုတ်ပြီနော်မိတဒါလို့ကျမတို့ကမိတလို့တော့ဖတ်လို့မရမိတဒါဆိုရင်ခုနစကားလုံးဆိုရင်လည်းဘယ်လိုဖတ်မလဲဒါဆိုရင်တော့ခိတဘောခိတဘောဟုတ်လားဒါကြောင့်ကျမတို့ဒီစကားလုံးတွေ့ဘူးမှာပေါ့ဘယ်လိုဖတ်မလဲတဲ့ရေလို့ဖတ်လို့မရတရီခိတရာဟုတ်ပြီနော်ဒါဆိုရင်တော့ခိတဟုတ်လားသာဖြတ်လိုက်တော့တိတ္တာဒါကြတော့တိတ္တာလို့ဖတ်တတ်တယ်ဟုတ်ပြီနော်တိတ္တာလို့ဖတ်တတ်တယ်ဒီဟာကြတော့မြင့်တာဆိုပြီးတော့ရပ်ပင်းတွေဖျက်ချက်တွေမထည့်လိုက်တယ်မှားလို့မှားလို့မှားသွားတယ်ဟုတ်ပြီနော်နောက်တစ်ချက်ကလေးလွယ်အောင်လဲသင်မယ်နောက်တစ်ခုနံပါတ်3ကတဝေလေထိုးဟုတ်ပြီနော်တဝေလေထိုးနတ်မြေနဲ့တက်တဲ့စကားလုံးတွေရှိတယ်နတ်သက်မျိုးဖတ်ယိုးငါသက်တန်အားလေးတစ်ချက်နှံပါလားနော်တဝေလဲထိုးနတ်တမျိုးဖတ်ယိုးငါတတ်တဝေထိုးရဲ့နားငယ်အတိုက်တဲ့တွေ့လို့ရှိရင်ဘာတန်နဲ့ဖတ်ရလဲဆိုရင်ငါတတ်တနဲ့ဖတ်ရတယ်တဲ့ဥပမာဒါလည်းခုမေတ္တာပုဂ္ဂိုလ်တွေ့လို့ရှိသိရင်တွေ့တော့မယ်အကြောင်းကိုကျွန်တော်တို့ကဒီမှာကြည့်မယ်ဆိုရင်နှလုံးစင်တွေ့ရင်အချက်တွေတတ်ပင်ငဲရီကန်းဆိုတော့နှလုံးစင်စကလုံးတွေကလေရိုးရိုးဒီလိုတွေရှိနေတာမဟုတ်ဘူးနော်ဒရမေးစဉ်ညဥပမာဆိုတော့ဒါဆိုရင်လည်းဒါနှလုံးစဉ်ဒါတနှလုံးစဉ်တနှလုံးစ
င်းကိုဒီလိုကတော့မှမရေးဘူးကျမတို့ကတကလုံးရေးပြီးတော့နောက်တစ်ခုကိုအန္တာတက်ဒါတာချင်းတာချင်းတွေ့ရင်တာမှတော့စစ်နောက်တစ်ခုဒါလေးညညလေးခေါ်တယ်ညလေးနှလုံးစင်ညလေးနှလုံးစင်ကိုလည်းဒီလိုကတော့မှမရေးဘူးညလေးတစ်လုံးရေးပြီးလို့ရှိရင်နောက်ထပ်လာတယ်ဒါညချင်းမြန်မာစာပေမှာတော့ဒါတွေ့တယ်ညဒါတွေ့တယ်ညဒါတွေ့ညာနာမှဒီပုံလို့သွားထင်အောင်ရှိလို့လားရှင်ညာတယ်เนาะအဲ့တော့ဒီနေရာမှာဒါညာကြီးညာကြီးနဲ့ညာလေးနဲ့မတူဘူးညာကြီးဆိုညာလေးနှလုံးစစ်တာကြီးဒါတာလေးတာကြီးဆိုရင်တာလေးနှလုံးစစ်အဲ့ဒီပုံစံရှိတဲ့အတွက်ကြောင့်ခုနှလုံးစစ်ရဲ့အထက်တွေတက်တဲ့ငဲဧကန်ဆိုတော့ဥပမာဆိုပါလို့ဒါမျိုးတွေ့တယ်ဒါဆိုရင်ဘယ်ဟာနှလုံးစစ်ဒါဆိုလို့ရှိရင်ရှေ့တလုံးကိုအသက်တင်လိုက်ဟုတ်လားဒါဆိုဘယ်လိုဖတ်ဒါကတော့မိမနဲ့စာရေးဆိုကြအောင်ဟုတ်ပြီနော်အဲဒါကိုပဲဒီလိုမဟုတ်ဘဲနဲ့ဒီလိုလာတော့တယ်အဲဒါမျိုးပြီတော့မှာဒါမျိုးပြီတော့အခုမေတ္တာတုပ်ကိုသင်ရင်ဒါပါတော့မှာအဲ့ဒီလိုဖြေးလို့ရှိဘယ်လိုဖတ်ကြလဲလို့ကြည့်လိုက်တော့နှလုံးစင်နေရာလိုက်ရှာအရင်ဆုံးနှလုံးစင်နေရာလိုက်ရှာတော့ဘယ်နေနေရာလာတွေ့လဲဆိုရင်တာကြီးတဲ့နေရာရှိမယ်ဒီမှာတဲ့နေရာရှိဒါဆိုရင်နှလုံးစင်တွေ့ရင်အပေါ်တလုံးအသက်တင်လိုက်ပြီဟုတ်ပြီလားတင်လိုက်ပြီဆိုတော့ဒါကိုကျွန်တော်တို့ကဒီနေရာလေးဖြည့်ချလိုက်မယ်ဆိုရင်ဓာတ်တွေဒီလိုလာတော့ဟုတ်လားဓာတ်တွေခါလဲတတ်နေတာမှာဒီတာကြီးဒီဘယ်သူနဲ့တတ်မှာတဝေတို့နဲ့တတ်လို့မရဘူးဒါတော့ဘာနဲ့တတ်ဓာတ်တွေနဲ့တတ်လို့ဆိုဓာတ်တွေတတ်တာဓာတ်ချက်တာဘာကြမ်းရင်းနဲ့တဝေတို့ရဲ့တတ်ကြမ်းရင်းနဲ့ဟုတ်လားရင်တတ်နှလုံးမှာလေဒီကြလုံးကဒီဘက်မှာတတ်လိုက်လို့ဆိုတဝေချိုးတတ်ကြမ်းရင်းနဲ့ဟုတ်လားအဲ့ဒါနဲ့ဒီမှာပါလေနားမီနားမီကဒီတတ်မှာတတ်ဘာကြေးရဲ့တောင်းလို့လုပ်ရည်ဒီခြိလိုက်ဒီပုံစံဖြစ်သွားတယ်။ခြိလိုက်ဒီလိုပုံစံဖြစ်တော့ဒါကိုဖတ်လိုက်တဲ့အခါကျရင်ဒါဂရီရေတတဆိုတော့ဓာတ်တဝေထိုးရေဟလာဒီလိုပုံစံဖတ်တော့ဆိုတဝေလေထိုးနတ်တန်မျိုးဖတ်ယူပါဖြစ်မှာနတ်တန်ဒီမှာလေနာတသတ္တမဟုတ်ဘာဖြစ်လဲနာတတန်ဆိုတော့တဝီချိုးနဲ့နာငယ်ဒီနာကြောင့်ပါဒါဆိုရင်ဒီနေရာမှာဓာတ်တာရီနတ္တာသိတာမွေလုံးဒီဘယ်လိုဖတ်မလဲဓာတ်သိနေပြီလို့ဖတ်ရတယ်ကျွန်တော်ကအဲ့လိုမသိတော့လေကိုဖတ်ချင်တယ်လို့ဖတ်လိုက်တော့ဒါမျိုးတွေ့ရင်လေတချို့ကတဝီချိုးကိုဖြောက်ဖတ်တယ်ဓာတ်တန်ဒီလို့ဖတ်တချို့ကတော့နာမည်ဖြောက်ပါတယ်ဓာတ်တည်ကြီးလို့ဖတ်တာမဟုတ်လားအဲ့တော့ဒီနေရာမှာဓာတ်တည်ကြီးလို့ဖတ်တဲ့သူကဖတ်တယ်ဓာတ်တန်ကြီးလို့ဖတ်တဲ့သူကဖတ်တယ်ဟုတ်ပြီနော်အဲ့ဒါလေးသဘောပါတကယ်တော့ဓာတ်တည်ကြီးလို့ဖတ်လဲအတန်တွဲမှဓာတ်တန်ကြီးလို့ဖတ်လဲအတန်တွဲမှတမန္တာဆက်ကဝါလေးသူဆိုနတ်ဂျမားလေးပြင်ပြတာနတ်ဗျမားလေးကလာနာမည်နော်သူတို့ကသူတို့အတွက်ကဖယောင်းဘရိနိဗ္ဗာန်ဆန္ဒနှစ်ပေါင်း2549ဆိုတာလေအပြည့်တော်မပြည့်သေးဘူးသူတို့အတွက်ကလေဟာခဏလေးပဲရှိသေးတယ်လာပါရင်ရှိသေးတာဟုတ်ပြီနော်အဲ့လိုလေးသိနေကြရအောင်ပါကျေးဇူးတော်ရှင်မြတ်စွာဘုရားပြိဋိဒံဆန္ဒတာဝရိန်တက်ပြီမှာလေအဘိဓမ္မာတရားသွားခေါ်လာမဟုတ်ဘူးတာဝရိန်တက်ပြီမှာလေလူပြီမှာအနှစ်တရားပြီမှာတာဝရိန်တက်ပြီမှာတည့်ရက်ပဲရှိသေးတာဒါဒုတိယလက်နတ်ပြီနဲ့ပြောပြရမယ်လူပြီမှာအနှစ်တရားမှာတာဝရိန်တက်တည့်ရက်ပဲလူပြီမှာအနှစ်နဲ့2500ဆိုတာလေသူတို့လည်း25ရက်ပဲရှိသေးတယ်ဟုတ်လားနောက်တစ်ခါ49နှစ်ဆို50ပဲထားလိုက်ပါအောင်ဆိုတော့25ရက်ဖွဲလို့ရှိတယ်တာဝန်မှာသူ့ရဲ့အထက်ရာမဆိုလို့ရှိရင်တဝက်ပဲကျန်တယ်ဆိုတော့22ရက်ကျော်ကျော်လောက်ပဲရှိသေးတယ်ဟုတ်တယ်လားအဲသူ့ရဲ့အပေါ်သူတိတာဘုရားတော်သူတော်ကောင်းနေနေတယ်ဆိုတပတ်လောက်ပဲရှိသေးတယ်အဲ့တော့ဘုရားပြိဋိဒ္ဓဆန္ဒသူတို့ကဘာမှကြားဘူးအဲ့တော့ဖျားတရားဟောတာသူတို့နာဘူးထားလားမနာဘူးထားပါနာဘူးထားတယ်ဖျားကတော့ထင်ရှားရှိစေတာဝရိဏမှာဟောစင်တာမဟုတ်ဘူးနော်ဟိုမိဂတာဟိုတော့မှာဓမ္မဆက်ကြဟောတော့လေဒီနဲ့တည်းပဲလာနာလားမနာဖျားလို့တော့တယ်သူတို့ကစမ်းကြည့်နေတယ်အဲ့တော့မြတ်စွာဘုရားလက်ထက်တော့ဓာတ်တင်ကြီးလို့ပူဇော်တယ်ကျမတို့တွေကအမှန်တရားဆိုပြိမ့်ပြိမ့်ထားပြီးတော့လေဓာတ်တန်တိလေးဆိုတဲ့သူကဆိုတဲ့ဓာတ်တင်ကြီးဆိုတော့ဘာလူမျိုးတွေလဲဝတ်တဲဝတ်တဲနေဘာလို့ဆိုနေမှန်းလဲမသိဖြစ်တယ်ဒါကြောင့်ကျမတို့တွေရွတ်တဲ့ပြိတ်တွေရွတ်ကြတယ်လေဘာမှမကြည့်ရတာမဟုတ်ဘူး။ဘွက်လည်းမဟုတ်ဘူး။ဟုတ်လားမဟုတ်လား။ဒီတိုင်းပဲ။နော်အဲ့တော့တန်ခါတော့ရှင်သူငယ်ကြီးတွေညာ
ံရွတ်လိုက်ပြီဆိုရင်လေရေလေးဖူကြတာလို့ရှံထွက်တာလို့အစွမ်းလည်းရှိတာမရှိဘူးရှိမှာပေါ့သူတို့ကအတန်ထွက်လဲမှန်နေအထိတ်ဘေးကလည်းပြည့်ရဲကျွန်တော်တို့ကြတော့အတန်ထွက်ကလည်းပောက်ရပြီဆိုရင်ဘာတွေဆွနေလဲအဲ့မေတ္တာတုတ်ကဘာလဲမသိဘူးလေမေတ္တာတုတ်ရွတ်လို့ရှိရင်သူ့မေတ္တာပြန်ရမယ်ဆိုရင်ရွတ်နေတာပဲအခောက်ပေါင်းများစွာလေလို့ကိုယ်ပေါ်မှာမေတ္တာရှိအောင်လေဟုတ်တယ်လားနောက်ပြောင်းရှာသွားအောင်လေဆိုရွတ်နေအောင်ရှင်းလာအဲ့တော့ရွတ်နေမယ်ကိုကအလွယ်လေးရွတ်နေတော့ဒီမှာမေးစွေညာသဘောပေါက်ပြီနော်ဒါကြောင့်အတန်ရွတ်မှာဒါရည်သင်ရတယ်ဟုတ်ပြီနော်ဘယ်နဲ့ခုရှိသွားပြီလဲသုံးခုရှိသွားပြီနှလုံးစင်လေအထက်ပြန်ဆိုကြည့်ပါဦးနံပါတ်4တဝေရေချတန်ညီကဟတ်ကြဝါဆွေးတယ်ဒီလေးခုရတယ်တော်တော်များများဖတ်လို့တက်သွားပြီဟုတ်ပြီနော်တဝေရေးချတတ်မြင်ကဖတ်ကြဝါဆွဲတဲ့ဥပမာ။ဟာလို့ရအောင်ပြောလိုက်။ဘယ်တော့ပိုင်းနေလဲတွေ့လေ။ကဲဒါဆိုကြည့်မယ်ဆိုရင်တဝေရေးချတတ်မြင်ကဖတ်ကြဝါဆွဲတဲ့ဆိုတော့ကျွန်တော်ကြည့်လိုက်မယ်ဆိုရင်တဝေထိုးလဲပါ။ရေးချလဲပါ။အတတ်တခုလဲပါလားမပါ။ရေးချမပါခဲ့ပဲနဲ့ဖတ်ခဲ့ရင်တော်ရည်လေသူနတ်တမျိုးဖတ်ရနတ်တတန်ဆိုတော့ဟင်းတူပေါ့ဟုတ်လားအခုကဆိုရေးချင်ပါတော့ဟောဘယ်လိုဖတ်ရတော့လဲဆိုတော့ပေါ်လာဒါဆိုတော့အဲငါတို့ဖတ်ရတယ်လို့ဖတ်မယ်ဆိုတော့ဒါဆိုတူရေးတူဟာရေးချဟောဟောနဲ့နတ်နဲ့ဒါဆိုဟောဟောတူအဲ့လိုအဲ့လိုဖတ်လို့မရဘူးတဲ့သူရေးတူရဲ့ရေးချတယ်တွေ့လို့ရှိပါဖြစ်တယ်ဝါဆွဲပြောင်းသွားတယ်တဲ့ဆိုတော့ဒီနေရာမှာတဝေတို့နဲ့ရေးချဝါဆွဲပြောင်းမယ်ဆိုတော့ဟဝါဆွဲနတ်တာဟွန်းတာမှုတစ်ချောင်းဘယ်လိုခတ်လိုက်လဲဟွန်းတူလားဟွန်းတူလားဟွန်းတူဝိစားပါမာလိစာပြန်မှာမရှိဘူးဟုတ်ပြီနော်ကျွန်တော်တို့ကမြန်မာလူဆိုမပိစားဘူးလေးလေးလေးပြောထည့်လိုက်မှာအားကြဟွန်းတူလို့သိအားမရဟွန်းတူဆိုမှာအားရှိသွားတာမရှိတော့ဘူးဘာမဟွန်းတူလဲနော်ဟွန်တူတင်ရကဲဒါဆိုလို့ရှိရင်ဟောဓာမျိုးလေးပေါ်ဖတ်ခုလေးကဲဒါဆိုဘယ်လိုဖတ်တဝေရေးချတက်မြင်ကဖတ်ကြဝါဆွဲတန်ဆိုတော့တဝါဆွဲတတ်တာဖတ်စင်းလေးလုံးကြီးရှိအဲ့ဒါတော့ကြီးလို့ဖတ်မှာမှန်ပြီနော်ဒါတော့တော့ပြီးတော့တောထီလေးသေထီလေးမရအောင်เนาะတတ်ထီလေးမရအောင်ဒါဆိုဒီလေးခုကသဘောပေါက်ပြီเนาะကဲပေါက်ပြီဆိုလို့ရှိရင်ဒီကလေးပါဠိဖတ်လေးကိုအရင်ဆုံးသင်တယ်သင်ပြီးတဲ့အခါမှာအခုမေတ္တာတုတ်ရဲ့အကြောင်းလေးတမိုင်းကြောင်းလေးလည်းပြောပြီးတော့ဒီအခုကျွန်တော်တို့မေတ္တာဆိုတဲ့စကားလုံးလေးရဲ့ပါဠိစကားလုံးလေးရဲ့